ပြီးခဲ့တဲ့ရွေးကောက်ပွဲတော့ကျွန်တော်တို့ကတော်တော်ဥက္ကဋ္ဌအမျိုးသမီးပေါ့နော်အမျိုးသမီးဥက္ကဋ္ဌဖြစ်တယ်ပေါ့ဥက္ကဋ္ဌဖြစ်တဲ့အခါကျတော့အမျိုးသားကိုယ်စားလှယ်တွေထက်ပို့ပြီးတော့အမျိုးသမီးအရေးကိုစဉ်းစားပေးနိုင်တယ်ပေါ့နောက်ပြီးတော့တော်တော်ထဲမှာလည်းအမျိုးသမီးဦးရေပုံများပါတယ်နောက်အစိုးရဖွဲ့ထဲမှာလည်းအမျိုးသမီးဝန်ကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဘက်ညီတယ်ပေါ့ balance ဖြစ်နေတာပေါ့နော်အမျိုးသမီးအမျိုးသားဆိုလို့ရှိရင် balance ဖြစ်နေတဲ့အခါကျတော့အမျိုးသားတယောက်ကအမျိုးသမီးတယောက်ရဲ့အခွင့်အရေးကိုစဉ်းစားပေးဖို့ဆိုတာကဒါမဖြစ်နိုင်ဘူး personality ကရရနေပါတယ်ဆိုတော့အမျိုးသမီးမှသာအမျိုးသမီးရဲ့အခွင့်အရေးကိုဒါစဉ်းစားပေးနိုင်တာဥပမာပေါ့အမျိုးသမီးကြောင်းအုပ်တယောက်အုပ်ချုပ်တဲ့ကြောင်းနဲ့အမျိုးသားကြောင်းအုပ်တယောက်အုပ်ချုပ်တဲ့ကြောင်းဆိုလို့ရှိရင်ကြောင်းသူတွေရဲ့လိုအပ်ချက်ကိုစဉ်းစားပေးဖို့တော်တော်လေးကိုဟိုအတူပေါ့နော်ဟိုမှာအိန္ဒိယရုပ်ရှင်ကကြည့်ဘူးမှာပါဂီတာနာနီဆိုတဲ့အကြောင်းအုပ်အုပ်ချုပ်တယ်ဆိုရင်အမျိုးသမီးတွေအတွက်အိန္ဒိယမှာဗာထားပေးရမယ်ဆိုတာအစားသူစဉ်းစားပေးနိုင်တယ်တချို့အသေးဖွဲကိစ္စရက်တွေအမျိုးသမီးဆိုအမျိုးသမီးချင်းချင်းရပဲပို့ပြီးတော့ဒါစာနာနားလည်ပြီးတော့စဉ်းစားပေးနိုင်တဲ့အချက်ကြီးရှိတယ်ဒါအများကြီးပေါ့နော်အဲ့တော့လာမဲ့ dumps တစ်ခုမှာအမျိုးသမီးပါဝင်မှုနှုန်းကိုလည်းကျွန်တော်တို့ကြည့်ရမယ်ပို့တော်ထဲမှာအမျိုးသမီးတွေဘလောက်ရောက်လဲအဲ့တော့ကိုယ်စားလှယ်ဖြစ်ခုံဖက်တဲ့နေရာရောက်တယ်အဲ့ဒီထက်တဆင်းမြင့်ပြီလို့ decision making လုပ်တဲ့ decision maker တွေရဲ့နေရာပေါ့ထိုင်ရတဲ့ဒီ executive body ထဲမှာအမျိုးသမီးဘလောက်ရှိနေလဲဒါကျွန်တော်တို့ကစဉ်းစားမယ်ဥပမာပေါ့ကျွန်တော်တို့စီမှာဥပဒေချုပ်ကအမျိုးသမီးဥပဒေချုပ်ဖြစ်တယ်စီရင်စစ်ချုပ်ဒီအမျိုးသမီးစီရင်စစ်ချုပ်ဖြစ်တယ်တရားသူကြီးဒါပြည်နယ်လွှတ်တော်တရားလွှတ်တော်မှာဆိုလဲအမျိုးသမီးတရားသူကြီးရှိတယ်နောက်ပြီးတော့အစိုးရဖွဲ့ထဲမှာဆိုရင်လဲအမျိုးသမီးဝန်ကြီးရှိတယ်လွှတ်တော်ဥက္ကဋ္ဌကိုယ်တိုင်ကလဲအမျိုးသမီးဖြစ်နေတဲ့အခါကျတော့ကျွန်တော်တို့မွန်ပြည်နယ်ဟာအမျိုးသမီးရေးနဲ့ပတ်သက်လာလို့ရှိရင်တော့ strong ဖြစ်တယ်လို့ဒါပြောလို့ရတဲ့ပြည်နယ်တစ်ခုဖြစ်တယ်ဒါမဲ့2020နောက်ပိုင်းမှာအဲ့လိုပဲအမျိုးသမီးပါဝင်မှုနှုန်းများတယ်leadership role မှာအမျိုးသမီးများများရှိတယ်ဆိုတော့အမျိုးသမီးခွင့်ကိုတိတက်ပို့ပြီးတော့တွန်းတွန်းတက်တိုက်လုပ်ပေးနိုင်လိမ့်မယ်လို့ကျွန်မယုံကြည်ပါတယ်အဲ့တော့ကျွန်မတယောက်တည်းကောင်းနေလို့တော့မရဘူးတော်တော်လည်းမှာဆိုတော့ဟိုကျွန်မတယောက်တည်းပါသွားလို့လည်းမရဘူးအဲ့တော့အမျိုးသမီးတွေပါဖို့လိုတယ်အမျိုးသမီးတွေလွှတ်တော်ထဲမှာခုံနေရများများရဖို့လိုတယ်လို့တော့ကျွန်မမြင်တယ်ကျွန်မဘာကြောင့်ဒီ2020ရွေးကောက်ပွဲကိုပြန်ပြိုင်ဖြစ်တယ်လဲပေါ့နော်ဆိုတော့ဟိုအမေငယ်ဆိုရင်ကျမကတထုံမျိုးမှာ2015တွေကလာပြီးတော့ရွေးချယ်ခံနေဟိုကကျမရဲ့မွေးရာစာတိဖြစ်တယ်တစ်ချက်ပဲရှိပါတယ်ဒါပေမဲ့ကျမမွေးဖွားကြည့်ပြင်ခဲ့တာကျမရဲ့မိသားစုရှိတဲ့နေရာရန်ကုန်မြို့ဖြစ်ပါတယ်ကျမရဲ့စီးပွားရေးရှိရာလည်းရန်ကုန်မြို့ပဲဖြစ်ပါတယ်သို့တော်လည်းကျမရဲ့မွေးရာစာတိဖြစ်တဲ့အတွက်ကြောင့်ကျမတထုံမျိုးမှာလာပြီးတော့မြို့သားဒီမိုကရေစီဖော်ချုပ်ရဲ့အလံအောက်ကနေဝင်တိုင်ခဲ့တယ်ကျမကိုဖိတ်ခေါ်ခဲ့တယ်ကျမတထုံမျိုးအတွက်လာပြီးဆောင်ရွက်ပေးခဲ့တယ်ငါးနှစ်တက်တန်းပြီးလို့ရှိရင်ကျမတို့ကတော်တော်ကိုယ်စားလှယ်တယောက်ရဲ့တက်တန်းကုန်ဆုံးပါပြီအဲ့တော့ဝင်ပြိုင်နဲ့မပြိုင်ဘူးဆိုတာကိုယ်ပိုင်လွတ်လပ်တဲ့ဆန္ဒဖြစ်ပါတယ်အဲ့တော့ကျမဘာလို့ဝင်ပြိုင်တယ်လဲကျမဝင်ပြိုင်တဲ့အကြောင်းရင်းကနှစ်ချက်ရှိပါတယ်နံပါတ်1အချက်ကတော့ကျမလှုပ်ပေးခြင်းစိတ်ရှိနေသေးလို့ပါပဲအဲ့ဒါကဘာလဲဆိုတော့ကျမလှုပ်လက်စားအလုပ်တွေမပြည့်ပြတ်သေးတာရယ်ကျမလှုပ်ပေးခြင်းနဲ့ဆန္ဒရှိနေသေးလို့ပါပဲနောက်တစ်ချက်ကကြတော့2020ရွေးကောက်ပွဲကိုကျမပြန်ပြီးတော့ဝင်ပြိုင်ရတဲ့အကြောင်းရင်းချက်ကတထုံမျိုးကိုဒီထက်ပို့ပြီးတော့လှုပ်ပေးနိုင်လို့လှုပ်ပေးနိုင်မယ်လို့ယုံကြည်လို့ကျွန်မဝင်ပြိုင်တာဖြစ်ပါတယ်